Valley ကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါရစေ။အားလုံးပဲမင်္ဂလာပါရှင်။ဆရာမကတော့ဒေါက်တာကျေစမ။ဆရာမဒီနေ့ဆွေးနွေးလို့တဲ့အကြောင်းကတော့ရာသီလာရာနဲ့ပတ်သက်ပြီးရောပေါ့နော်။အပိုင်းနှစ်ပိုင်းခွဲပြီးတော့ဆွေးနွေးပြီးသွားမှာပါ။ပထမအပိုင်းမှာဆိုရင်ရာသီလာခြင်းရဲ့အကြောင်းလေးပြောရာသီဆက်ဝန်းအကြောင်းရာသီလာတဲ့အချိန်မှာဖြစ်တဲ့လက္ခဏာတွေနဲ့ဟော်မုန်းတွေအကြောင်းပြောသွားမှာဖြစ်ပြီးတော့ဒုတိယပိုင်းမှာဆိုရင်ရာသီနဲ့ပတ်သက်တဲ့ယုံတန်းစကားအယူဆအမှားတွေနဲ့အမေးများတဲ့မိကွန်းနှစ်ခုကိုဆရာမပြောပြပြီးသွားမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ရာသီလာတယ်ဆိုတာပါလဲဆိုရင်သူဒီအမျိုးသမီးတစ်ယောက်ရဲ့အပျိုးပေါ်ဝင်ခြင်းရဲ့အဆင့်တစ်ခုပဲဖြစ်ပါတယ်။ဆရာမတို့လူသားမျိုးနွယ်တည်တံ့ဖို့အတွက်ဒီအမျိုးသမီးကကိုယ်ဝန်ဆောင်နိုင်ပြီတနည်းအားဖြင့်မိခင်ဖြစ်နိုင်ပြီဆိုတဲ့အတိတ်ပဲဖြစ်ပါတယ်။ရာသီသွေးစနစ်ချိန်အကြတော့ဘာတွေပါလာလဲဆိုရင်တအိမ်နယံပါလာမယ်။အကနီပောက်သွားတဲ့သွေးကြောကနီထွက်လာတဲ့သွေးတွေပါလာမယ်ပေါ့။ရာသီလာတဲ့အရွယ်ကိုပြောရမယ်ဆိုရင်တော့သူက၈နှစ်ကနီ၁၆နှစ်ဒီရာသီလာနိုင်တယ်များသောအဖြစ်အမျိုးသမီးတွေကအသက်10နှစ်ကနေ14နှစ်အတွင်းမှာတော့ရာသီလာတတ်ပါတယ်။ရာသီတစ်ခါလာပြီဆိုရင်တော့ဆရာမတို့ဒီနှစ်ရက်ကနေ9ရက်ကြာနိုင်တယ်။ပြောချင်ကြတော့ရာသီလာတဲ့သူ့ရဲ့ဆက်ဝန်းပေါ့သူဒီတစ်လတစ်ခါဖြစ်တယ်လို့တော့ဆရာမတို့လွယ်ပြောတယ်ဒါပေမဲ့သူဒီတစ်ထက်လည်းတိုးနိုင်တယ်ဒါမှမဟုတ်ရင်တစ်ထက်လည်းရှည်နိုင်တယ်သိပညာအရဆိုရင်အများသောအားဖြင့်လူတွေကဇမတို့ဒီ28ရက်တခါရာသီလာရဲလို့ပြောတယ်။ range အနေနဲ့အကွာအဝေးအနေနဲ့ပြောမယ်ဆိုရင်တော့21ရက်ကနေ35ရက်အတွင်းမှာရာသီလာရဲလို့ပြောလို့ရတယ်။ဒါပေမဲ့ဒီရှေ့ရပြောခဲ့တဲ့ပြည်ရွယ်မှာရာသီလာတယ်၊ဗနေရကြာတယ်၊တလောင်းတခါလာတယ်ဒါမျိုးတွေဒီလူတိုင်းကအကွက်တီဖြစ်နေမယ်လို့ပြောလို့မရဘူး။အမျိုးသမီးအားလုံးဒီတစ်ယောက်နဲ့တစ်ယောက်နဲ့ထပ်တူကြတယ်ဆိုတာမရှိဘူး။သူဒီအပြောင်းအလဲဖြစ်နိုင်တယ်ဒါလေးကိုလည်းသိထားသင့်ပါတယ်။ပြီးတော့ဒီရာသီဆက်ဝန်းပေါ့နော်။ဒီတစ်လတစ်ခါလာတဲ့ဟာဒီရာသီလာလာခြင်းပထမတစ်နှစ်နှစ်နှစ်မှာဆိုရင်မမှန်တတ်ဘူး။ပြီးတော့တခြားမမှန်တဲ့အကြောင်းရင်းတွေကတော့ဒီအမျိုးသမီးတီစိတ်ဖိစီးမှုများနေမယ်။ပြီးတော့လေ့ကျင့်ခန်းနေပြင်းပြင်းထန်ထန်လုပ်နေမယ်။ပြီးတော့သူ့ရဲ့အနေထိုင်အစားအသောက်ပုံစံကမမှန်တဲ့အခြေအနေမှာလည်းဖြစ်နိုင်တဲ့အပြင်ပြီးတော့သူ့ရဲ့တခြားပေါ့နော်ဒီစိတ်ပညာအရာယောဂရှိရင်လေဒါတွေကမမှန်တာဖြစ်နိုင်ပါတယ်။ပြောဒီနောက်ပိုင်းဆက်တဲ့ဟာကြာဆမသည်ဒီဆမတို့ရဲ့မျိုးပွားအင်ကာနဲ့ပတ်သက်ပြီးတော့ခန္ဓာပေရအောင်ဆမအနည်းငယ်လေးရှင်းပြခြင်းပါတယ်။အခုဆမဆွဲထားတာဆိုရင်ဒါသည်တအိမ်ဖြစ်တယ်။တအိမ်ဆိုတဲ့အတိုင်းဒီသားသမီးရဲ့ခဏနေတဲ့အိမ်ဖြစ်တာပေါ့နော်။ကိုလာနေစေလာမိခင်ဝမ်းအတွင်းမှာနေတဲ့အိမ်ဖြစ်တယ်။ဒီဘေးကလက်တံတစ်ခုသည်သားဥပြုံးဒီဘက်ဘေးကအလုံးလေးသည်သားဥအိမ်။သားဥအိမ်ဆိုတဲ့အတိုင်းဒီမှာသားဥလေးရှိတယ်သူသည်တလားတခါပေါက်ထွက်တယ်။ပြတရားတော့တအိမ်နဲ့ရဲ့ကလေးနေဖို့အတွက်ဒီဟာတအိမ်ခေါင်းဖြစ်တယ်။ကျမတို့တအိမ်ခေါင်းကန်စားလို့ပြောတဲ့ဟာဒီဒီနာမဖြစ်တယ်။ပြောထားသည်ငွေလန်းကြောင်းအပြင်ရောက်သွားရင်မိမကူအပြင်ဖြစ်မယ်။ဒီသားဥအိမ်လေးရနေပြီးတော့တလားတခါဒီအမင်းသမီးလေးပေါက်ထွက်လာမယ်ပေါ့နော်။သားဥလေးပေါက်ထွက်လာမယ်။အမင်းသမီးလေးဒီမျိုးသားနဲ့အတူနေလိုက်တယ်ဆိုရင်ဒီကတက်လာတဲ့မင်းသားလေးပေါ့။လှုပ်ပိုးလေးနဲ့တွေ့သွားမယ်ဆိုရင်ကလေးလေးဖြစ်လာမယ်။ကလေးလေးဖြစ်လာပြီဆိုရင်ဒီကလေးလေးဒီလိုရာလိုက်ပြီးတော့တအိမ်နေရန်ထဲမှာသူဒီအနာတာနေမယ်အဲ့လိုမဟုတ်ဘူးဇမတို့အမျိုးသားနဲ့အတူနေရမျိုးမရှိဘူးဒါမှမဟုတ်ရင်ဒရေသားဆေးကိုတုံးထားတယ်ဆိုရင်ကလေးလေးဖြစ်မလာတော့ဘူးဒီလိုကလေးလေးဖြစ်မလာဘူးဆိုရင်သားဦးလေးကတော်တူပြေပြောက်သွားတယ်ဒီတအိမ်နေရန်ကလည်းကလေးလေးဖြစ်မလာတဲ့အတွက်ကြွေကျသွားတယ်ဇမတို့ကတအိမ်ကငိုတယ်လို့ပြောကြတာပေါ့နော်အဲ့လိုတအိမ်နေရန်ကြွေကျသွားတဲ့အချိန်မှာဒီတအိမ်ကသားလေးတွေပါလာမယ်။တအိမ်နဲ့ရန်ကြွေတဲ့အတွက်ပေါက်သွားတဲ့နေရာသွေးကြောတွေကသွေးလေးတွေထွက်လာမယ်။ဒီတော့ရာသီသွေးမှာပါပါလဲဆိုရင်ဓာရီပါတာပေါ့။သူဒီအဲဒီလိုစင်နာဖြစ်တဲ့အတွက်အမြင်ရဲရဲတောက်ဖြစ်နေရမယ်လို့မရှိဘူး။ရဲတာဖြစ်နိုင်တယ်၊အညိုဖြစ်နိုင်တယ်။ပြီးတော့ချိန်ကြတော့သွေးခဲတွေပါနိုင်တယ်ပေါ့။ဒီတော့ဓာသီတယောက်နဲ့တယောက်နဲ့မတူဘူးဆိုတာဆက်မပြောပြချင်တာ။ဒါပေမဲ့ထွက်လာတဲ့သွေးဒီဓာရှားလို့ထွက်လာတဲ့သွေးလိုမျိုးရဲရဲတောက်နေရမျိုးတော့မဟုတ်ဘူး။ဒီအဓိပ္ပာယ်ဒီဆရာမတို့ဒီရာသီသွေးကညက်ပတ်တယ်ဆိုတဲ့အဓိပ္ပာယ်မဟုတ်ဘူးသူဒီ
သူ ਈ ပဲဖြစ်တယ်ဒါကြောင့်မလို့ရာသီသွေးညက်ပတ်တယ်ဆိုရဲအာဒီမှားပါတယ်เนาะပြီးတော့ဆမဆက်ရှင်းပြကျင်လာရသည့်သဝွန်အကြောင်းပေါ့ရသည့်သဝွန်အကြောင်းမပြောခင်ပါဆိုရင်ဆမတို့ဒီဟော်မုန်းကိုအဓိကအများကြီးရှိတဲ့နေရာ၃ခုကိုပြောပြခြင်းနဲ့ဘာတွေတုံးဆိုရင်အမျိုးသမီးဟော်မုန်း၂ခုဖြစ်တဲ့ estrogen နဲ့ progesterone ရဲ့အမျိုးသားဟော်မုန်းဖြစ်တဲ့ဒီ testosterone ရဲ့ပေါ့အဲ့တော့ estrogen ဒီကောင်းတယ်လို့မှတ်လို့ရတယ်။ကျမတို့အမျိုးသမီးတွေအတွက်ကောင်းတဲ့ဟော်မုန်း။ progesterone ကတော့အမျိုးသမီးတွေပါပဲထွက်တယ်။ပြီးတော့ testosterone ကကြတော့အမျိုးသားဟော်မုန်းဆိုပေမဲ့လည်းကျမတို့စီမှာလည်းထွက်တယ်။အဲ့တော့ရာသီဆက်ဝန်းကိုကြည့်မယ်ဆိုရင်ဒါကတော့အရှည်လိုက်ဆွဲထားတဲ့ဟာ။ဒါကကြတော့ဆက်ဝိုင်းအနေနဲ့မြင်သာအောင်ဆွဲတဲ့ဟာ။ကျမတို့ဒါ28ရက်တခါရာသီလာနေတဲ့အမျိုးသမီးကိုဥပမာပြပြီးဆွဲထားတာဖြစ်တယ်။ဒီမှာဆိုရင်ပထမရက်ရာသီလာတဲ့ပထမရက်ကြာ28ရက်မြောက်ဒီမှာဆိုရင်ရာသီသွေးဆင်းမယ်။ဒီ28ရက်မြောက်မတိုင်ခင်14ရက်နော်အဲ14ရက်အလိုဒီတရက်ကနေရင်လဲ14ရက်မြောက်မှာကြတော့တာဥလီယူရယ်ဟုတ်ပြီဒါတို့သိပြီးသွားပြီဆိုရင်ဒီဆဝိုင်းအနေနဲ့ကြည့်အောင်ကြည့်မယ်ဆိုဆမသည်ဒီမှာတရက်ရှိမယ်ဒီကကြတာဥယူရယ်14ရက်ရှိရယ်ဒီနားမှာ28ရက်ကကြတော့ရာသီလာတဲ့ရက်ဒါတော့ဆမတို့ day 1လို့ခေါ်တာပေါ့နော်ပထမရက်ရာသီစလာတဲ့ပထမရက်ကနေဒီ9ရက်ပေါ့နော်ဒီကြားထဲမှာရာသီလာတက်တယ်ဒီရက်တွေမှာဆိုရင် estrogen ပေါ့အမျိုးသမီးဟော်မုန်းတည်ကြနေရတဲ့ဆမတို့ဒီပင်ပန်းနွမ်းနေတဲ့လိုမျိုးနှုံးချတဲ့လိုမျိုးခံစားရတက်တယ်ပြီးနောက်တစ်ခုကရာသီသွေးဆင်းဖို့အတွက်အိမ်နေရန်ကမြင့်တဲ့အတွက်ဒီချိန်မှာဆိုရင်ဘိုက်နာတက်တယ်ပြီးသွားပြီဆိုရင်ဒီ9ရက်ကနေ10ရက်ဒီချိန်မှာဆိုရင်ဆမတို့ရာသီပြီးသွားပြီပြီးတော့ estrogen ဟော်မုန်းတည်ပြန်ပြီးတော့တက်လာပြန်တက်လာရင်ဖြစ်တဲ့အတွက်အမျိုးသမီးကအာအင်းနေပြန်ပြီးတော့ပြေလာတယ်။ပြီးတော့ဒီ10ရက်ကနေပြီးတော့14ရက်ကြာမှဆိုရင် estrogen ကတတော်ကိုမြင့်တက်နေတဲ့အချိန်ဖြစ်တဲ့အတွက်ဒီချိန်မှဆိုဒီအမျိုးသမီးကနေလို့ထိုင်လို့ကောင်းမယ်အကောင်းမြင်မယ်ပြီးတော့ငယ်ချင်းတွေနဲ့အပြင်မှာပျော်ပျော်ပါပါနေထိုင်စားပေါက်ခြင်းနဲ့အသားရည်လေးတွေလှလာမယ်အဲကလိုးလာမယ်ပေါ့နော်ပြီးတော့ချိန်ကြတော့ဒီချိန်ဒီကလေးရလို့ရတဲ့အချိန်ဖြစ်တယ်။အမျိုးသားနဲ့အတူနေခြင်းနဲ့စိတ်တည်တယ်ဒီချိန်မှဆိုရင်ပြင်းပြနေတတ်ပါတယ်ဒီတော့ပြီဆိုရင်ဒီ14ရက်မြောက်14ရက်မြောက်မှာဆိုရင်တာဥ်ဒီကျွေတယ်ဒီတာဥ်ကျွေလာတဲ့ချိန်မှာရုတ်တရက်ဟော်မုန်းအပြောင်းလဲဖြစ်တဲ့အတွက်ဒီချိန်မှာဆိုရင်အမျိုးသမီးကခံစားချက်ပြင်းထန်လာမျိုးနှုံးချီရမျိုးဒီနားမှာလည်းခံစားတတ်တယ်ပြီးတော့ဘိုက်အနေငယ်နာတာမျိုးရှိနိုင်ဒါဒီ14ရက်နောက်ပိုင်းရောက်သွားပြီဆိုရင်တော့ဆမတို့ဒီ estrogen ရော့ကျလာပြီးတော့နောက်ထပ်ဟော်မုန်းနှစ်မျိုးဖြစ်တဲ့ progesterone နဲ့ testosterone ကမြင့်တက်လာတယ်အဲ့တော့ဒီချိန်မှာဆိုရင်ရက်20လောက်ဝင်ချင်းဒီနားဝင်ချင်းမှာဆိုရင်အဲဆမတို့ဘာတွေဖြစ်တယ်လဲဆိုရင်သူကအစီရေများလာတတ်တယ်စပင်တို့မျက်နာတို့မှာအစီထွက်တဲ့အတွက်ဝါချံထွက်လေမယ်လူကပင်ပန်းမယ်ဗိုက်တီစားတာမျိုးဖြစ်မယ်ပြီးတော့ဒီ20 25ရက်ဒီနောက်ပိုင်းနေမှာဆိုရင် progesterone အရန်ကိုများလာတဲ့အချိန်မှာလူကဖောင်းအေးဖြစ်မယ်ပြီးတော့မလုံချင်မကင်ချင်ဖြစ်မယ်ပြီးတော့ PMS လို့ပြောတဲ့ရာသီမလာခင်ယောဂလက္ခဏာစုကိုခံစားရတတ်တယ်ပေါ့နော်ပြီးတော့ဆမတို့ဒီအမျိုးသားနဲ့အတူနေခြင်းစိတ်တွေရောကြနေတယ်။ဒီနားမှာဆိုရင်ဆမရာသီမလာခင်ခစားတတ်တဲ့လက္ခဏာစုအကြောင်းကိုဗီဒီယိုအနေနဲ့တယ်လီဂျမ်းမှာမှတင်ထားပြရရှိပါတယ်။အဲအခုအနေငယ်ပြပြမယ်အသေးစိတ်အနေနဲ့ပြန်လည်နားထောင်ခြင်းနဲ့ဆိုရင်တော့ဒါပြန်ပြီးတော့နားထောင်ဖို့ဆမကအကြံပေးချင်ပါတယ်။ဒီနားပတ်ပတ်လေးမှာခုနပြောတဲ့ PMS လက္ခဏာတွေသက်သာပြီးတော့ serotonin ထွက်အောင်ဆိုရင်လေ့ကျင့်ခန်းလေးမမှန်လုပ်မယ်။ coffee caffeine ရှောင်မယ်ပြီးတော့ sugar လို့ခေါ်တဲ့စကြာဓာတ်ကိုလျှော့ချမယ်။ဒီဓာတ်ကိုပြေဝအောင်နေထိုင်မယ်။
့ဒါမျိုးတွေလုပ်ပြီးပြီဆိုရင်တော့ဒီ28ရက်ကိုပြန်ရောက်သွားပြီးတော့ D1 ဆိုတဲ့ဟာကိုရောက်သွားပြီးတော့ဆရာမတို့ဒီဆက်ဝန်းကိုနောက်ထပ်ကလေးမရသေးသေး၍ဒါမှမဟုတ်ရင်သွေးမဆုံးသေးသေးလင်းနေတော့မှာဖြစ်ပါတယ်။အဲအခုဆိုရင်ဆရာမကရာသီလာတဲ့အကြောင်းကိုရှင်းပြပြီးသွားပါပြီ။နောက်ဗီဒီယိုမှာဆိုရင်ရာသီလာတဲ့အချိန်မှာဖြစ်တဲ့ရုံတန်းစကားတွေအယူဆအမားတွေနဲ့အမေးများတွေမိခွန်းတွေအကြောင်းကိုပြပြပြသွားမှာဖြစ်တဲ့အတွက်ဒီ Daily Chan မှာ YouTube Channel ကို Subscribe လုပ်ထားပြီးတော့ဆောင်ကြည့်ပေးကြပါဦးနော်။ဆရာမကတော့ဒီရာသီဆက်ဝန်းနဲ့ပတ်သက်ပြီးတော့နားလည်သွားပြီလို့ယုံကြည်လိုက်မယ်နော်။အဲဆိုနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။ဆရာမဒေါက်တာဂျေဆမမြန်မာပြည်သူပြည်သားများဘေးကင်းလုံခြုံကြပါစေ။စစ်အာဏာရှင်စနစ်အမြန်ဆုံးအမြင့်ပြတ်ပါစေ။အရေးတော်ပုံအောင်ရမည်။ဝင်ရောက်ကြည့်ရှုပေးသူတူတူယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်။ကျွန်တော်ရဲ့ channel မှာကျမရဲ့အသိပညာနဲ့ပတ်သက်တဲ့ video တွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ။